ကျွန်တော်တို့ကျောင်းမှာဆရာမကြီးဒေါက်ခင်ကြီးလက်ထက်ကနေပြီးတော့ဆရာမကြီးဒေါက်ခင်ဝင်းလက်ထက်ဒီညတင်ကြားခဲ့ပါတယ်အခုလိုရွယ်ရောက်တဲ့အကြည့်စီဝါရေလောကဌာနဆိုင်ရာလူမှုရေးနယ်ပယ်အကြီးကြီးမှာကျွန်တော်တို့ကျောင်းသားတွေထိုက်လျောက်အဆင့်တစ်ခုနဲ့အောင်မြင်နေတာမိဘများကျေးဇူးနဲ့ပညာသင်ကြားပေးခဲ့တဲ့ဆရာဆရာမများရဲ့ကျေးဇူးပါကြီးမားလာပါတယ်ဒီကျေးဇူးများကိုတပည့်ကျောင်းသားများအ
ပထမဦးဆုံးကျေးဇူးတင်တဲ့ဆရာကြီးဆရာကြီးတော်ခင်ကြီးဒီနေ့တော့မကြွရောက်နိုင်ပါဘူးသူရဲ့ကျောင်းပါကြီးအခြေအနေကြောင့်ပါဒုတိယဆရာများကတော့ကျွန်တော်တို့ကိုလက်ရှိကျောင်းဥဆရာကြီးဖြစ်တဲ့ဆရာကြီးဦးမျိုးဝင်းဖြစ်ပါတယ်ဆရာကြီးဦးမျိုးဝင်းဟာအတွေ့အကြုံရှိတဲ့လူပြည်ကြီးကျွန်တော်တို့ကိုအကြံဉာဏ်နဲ့ပံ့ပိုးမှုများအနီးကပ်ကိုအကူအညီပေးခဲ့ပါတယ်နောက်တဲ့ဆရာများကတော့နို